Manchester ပြည်သူများအားလုံးမင်္ဂလာပါဒီကနေ့မှာတော့မန်လေးမြို့မှာတကူးကြီးဖျားများကိုတင်ပြသွားဖို့ရှိပါတယ်ကျွန်တော်ကတော့စထုံးပမန်ချက်နဲ့ပြည်သူများအားလုံးကျန်းမာချမ်းသာကြပါစေကြောင်းဆုမွန်ကောင်းတောင်းအပ်ပါတယ်ကျွန်တော်ကတော့ဆက်ထုံးပါမန်ချက်နယ်ကိုဆက်သွယ်လို့ရဆိုရင်တော့ဖုန်းနံပါတ် 3992532060 ကိုဆက်သွယ်ကြဖို့ဖိတ်ခေါ်ပါတယ်ကျေးဇူးတင်ပါတယ်